အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ညမှာတော့ပရိသတ်များအတွက်တင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာမကြီးဒဂုံခင်ခင်လေးရေးသားခဲ့တဲ့တို့ရှမ်းရွာဆိုတဲ့ဝိထုတုဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပရာလောကဇာတ်လမ်းကိုကြိုက်နှစ်သက်တဲ့သူများအထူးနှစ်ချိုက်စီမဲ့ဇာတ်လမ်းလေးတစ်ပုဒ်ဖြစ်ပါတယ်အားလုံးပဲနားဆင်ခံစားကြည့်ကြပါအောင်နော်ကျွန်တော်တို့ Channel ကို Subscribe မနှိပ်ရသေးဘူးဆိုရင်subscribe နှိပ်ပြီးတော့အားပေးကြဖို့အတွက်လည်းပရိသတ်များကိုမေတ္တာရက်ခံပါရစေခင်ဗျာကျွန်တော်တို့ဟာအောက်လန်းဆရာရဲ့လက်ချက်ကြောင့်မြောက်ဝမကြီးဖြစ်နေကြတယ်မန်နန်းဆွေကိုကယ်ဆယ်ပြီးကြက်မက်ဆောင်ရှောက်လို့ဂျေဇုရှင်ဆရာကြီးနောက်ပါးကနေအတူလိုက်ခဲ့ကြတဲ့အခါမှာတော့ရက်မကြမီမှာနန်းခမရွာဦးစောနန်းအိမ်ကိုရောက်လာကြပြီးအင်းရှင်ဦးစောနန်းကလည်းပြာကြီးပြာရာဝမ်းမြောက်ဝမ်းသာစီးကြိုပြုပါတယ်အတူပါလာတဲ့မန်နန်းဆွေကို၎င်းဦးစောနိုင်ရဲ့သမီးဖြစ်တဲ့မဆောမြနဲ့မချာအနာချစ်ခင်ဖော်ရွေစွာပဲအကျိုးအကြောင်းများမေးမြန်းပြီးတော့မဆောမြကလေးရဲ့အင်ကြီးထမိန်များကိုမန်နန်းဆွေအားထုတ်ပေးရှာပါတယ်ကျွန်တော်ကလည်းမန်နန်းဆွေကိုမိတို့မိပုံဂျေဇုရှင်ဆရာကြီးကကယ်ဆယ်ခဲ့ကြောင်းလမ်းမှာမန်နန်းဆွေကလေးကိုတအားနှိပ်စက်တဲ့ဆရာကြီးညီအကိုနဲ့တွေ့ခဲ့ပြီးတော့ညီဖြစ်သူဟာကြောက်လန့်ထွက်ပြေးသွားပြီမဲ့အကိုကြီးဖြစ်သူဟာမန်နန်းဆွေအတွက်ရန်ညှိုးလက်ဆညှိုးမပြေပဲဂျင်းဝါကြံနေရဲ့ကြောင်းပြောတော့ဦးစောနန်းလည်းနားဆိုင်ထောင်နေရကဥရိုအရက်ကအမတန်ဆိုးတယ်မောင်ရဲ့မဆိုးပဲလဲနေမလားဒီအရက်သူအရက်သားတွေဟာအနေဆိုမတက်ပါဘူးဆိုတော့ကိုခံလေးတောက်တော့တက်ကြတယ်အဓိပတိလူတွေလည်းအမတန်ပေါများတာပေါ့အဲ့ဒီလူနိုင်ရနှိပ်ဆက်တူးတူးထွတ်ဖြစ်ပြက်ရတာဒီမနှဲလှဘူးမောင်ရဲ့ဥရိုတွေ့ရတော့တော့တဖြည်းဖြည်းတော့ပြောပြပါဦးမယ်ကဲကဲခကြီးရောက်မဆိုင်စားတော့ပြီးတော့တရေတမောအိတ်ကြအောင်ဒီလိုပြောတာမို့ကျွန်တော်တို့လည်းခကြီးကပန်းခဲ့တဲ့တချောင်းထမင်းနဲ့ရက်အတော်ကြာကင်းခဲ့ရသည်တို့ကတချောင်းဦးစောနှံပြင်ဆင်ကြွေးသမ ्या ကိုအာရပါရစတော့ပြီးဆရာကြီးမှတပါအိယာကိုစီနဲ့ထိုး၍အိတ်လိုက်ကြပါတော့တယ်နောက်တနေ့ဒီမှာလည်းဦးစောနှံရဲ့မေးမြန်းချက်အရာကျွန်တော်တွေ့ခဲ့ရတဲ့ဂမုံအမျိုးမျိုးရဲ့အကြောင်းတွေနဲ့တရင်ကတောင်ကြားကိုမိတို့မိပုံခဲရင်စွာတွားရကြောင်းများကိုတဆင့်ပြောပြပြီးအပြန်မှာဦးစောနှံပြောပြတဲ့ကြောက်ဖြစ်နေတဲ့ရွာကိုဆရာကြီးကိုယ်တိုင်မေတ္တာရှိထားပြီးတနာတာမူကယ်ဆယ်ခဲ့ကြောင်းများဆရာကြီးရဲ့အစမ်းသတ္တိများကိုပြောပြရခြင်းဖြင့်တရက်နှစ်ရက်မျှကြာလာခဲ့ပြီဖြစ်ပါတယ်ကျွန်တော်တို့နဲ့ပါလာတဲ့မတ်နန်းဆွေဟာလည်းအင်ရှင်ရဲ့သမီးဖြစ်သူမဆောမြနဲ့မိန်းမပြူရွယ်သူချင်းဖြစ်တာမို့အထူးခင်မင်နေကြပြီးတော့အင်တွင်းမှုလုတ်ကင်စရာရှိတာဒီကိုမဆောမြနဲ့အတူကူညီလုတ်ကင်ပေးလျက်ဂျေဇုရှင်ဆရာကြီးအတွက်လည်းအသက်သခင်ဖြစ်တဲ့အားလျော်စွာပဲဝေယဝိဆာများကိုတက်အားသမျှလုတ်ကင်ဆောင်ရွက်ပေးရှာပါတယ်နောက်တနေ့ညမှာပဲမိဘကြီးအင်းဒီတဖက်ရေချမ်းဝိုင်းနဲ့အိမ်မှာရှိတဲ့လူအုံထိုင်ပြီးတော့စကားဆက်မိဆက်ရာပြောနေကြစဉ်ဦးစောနန်းလည်းမန်နန်းဆွေကလေးကိုလှမ်းကြည့်ပြီးတော့"ဩဒါနဲ့ဒီကငါ့တူမအကြောင်းမေးရအောင်မယ်"ရောက်တဲ့နေ့ရပဲဆရာကြီးကဒီတကယ်မရဲ့မိဘရက်ထာနေကိုမေးပြီးတော့ဦးကြီးကိုယ်တိုင်လိုက်ပို့ပေးပါလို့အမိန့်ရှိထားတယ်။ဦးကြီးကလည်းခကြီးပန်းလာတယ်လေဆိုပြီးဖြည်းဖြည်းမှမေးတော့မယ်လို့နေခဲ့တာ။ခုမှတတိယလို့မေးရတော့မယ်ငါတူမဘေရွာကဘသူသမီးလဲ။ဦးကြီးတို့ကလူကြီးဆိုတော့ငါတူမရဲ့မိဘများနဲ့အတိမိတ်ဆွေဖြစ်ချင်းဖြစ်နေနိုင်တယ်။ဒီလိုပြောတော့မန်နန်းဆွေလဲ"ကျမကရှမ်းပြည်နယ်တောင်ပိုင်းလွယ်ခမ်းမြို့စာဦးနှံ့မွင်ရဲ့သမီးဖြစ်ပါတယ်ဦးကြီးရဲ့"ဒီအခါမှာဦးစောနန်းလဲအတန်းကြာစဉ်းစားပြီးတော့"ဦးနှံ့မော်ဟုတ်လား"ဩဦးကြီးဘယ်သိပါမလဲ။ရှမ်းပြည်ဆိုပေမဲ့လဲတောင်ပိုင်းနဲ့မြောက်ပိုင်းကနီးတဲ့ခရီးမှမဟုတ်တာ။ဒါချင်းငါတူမကမြောက်ပိုင်းကိုဘယ်နည်းနဲ့ရောက်ခဲ့ရတာလို့ဒီလိုမျိုးတော့မန်နန်းဆွေကအတန်းကြာစဉ်းစားတွေ့ဝေပြီးမှကျမလည်းဘလူနဲ့ရောက်ခဲ့တယ်ဆိုတာကောင်းကောင်းမမှတ်မိတော့ဘူးဦးကြီးရဲ့အစကတော့ကျမတို့အိမ်ကိုအဲ့ဒီအောက်လန်းဆရာကြီးဆိုတာဝင်ထွက်နေတယ်သူဝင်လာထွက်တာကလည်းကျမကိုမျှော်လင့်ပြီးကျမရဲ့အဖေကြီးကိုသူတော်ကောင်းဆေးဆရာအောင်ဆောင်ပြီးပေါင်းသိမ်းလာအဖေကြီးကလည်းဆရာသမားရဲ့ဆိုပြီးအိမ်ဥရထားတာပေါ့သူပေးတဲ့ဆေးဝါးတက်စာတွေစားနဲ့အင်မတန်ယုံကြည်နေတယ်အဲ့လိုအချိန်မှာကျမကိုသူ့အရွယ်နဲ့မလိုက်အောင်ကြံစီတော့တာပဲကျမကလည်းလူကြီးမျက်စိမျက်နှာဟာအဖေကိုကြည့်တာတော့တမျိုးကျမကိုကြည့်တော့တမျိုးမှမယိုးဘူးလို့ထင်တယ်အင်မတန်နှလုံးသားရတဲ့အထဲမှာ तू ကအတင်းရဲတဲ့ထက်ရဲလာတယ်လေတနည်းတော့အဖေမရှိတော့ကျမကိုအတင်းဘလက်ကာရကြံပါရောကျမလည်းဒေါသဖြစ်ဖြစ်နဲ့ဆဲဆူယုံကံပြီးငင်းဆန်တယ်ရုပ်မာတဲ့လူကြီးကအင်းဒီဒီကြကြမဆောင်နိုင်ဘူးရှင်သူ့ရဲ့တပတ်လိုကွဲအပ်တဲ့မျက်နှာကြီးကိုရှုပ်မဲ့ပြီးတော့နေငါလက်အတွင်းကဘယ်နည်းနဲ့မှမလွတ်နိုင်ဘူးနေအဖေလာလို့များတိုင်လားတော်လားလို့ရင်သိကြမယ်ငါဟာအောင်လန်းဆရာကြီးဘိုးတော်နမ်းမင်းနင့်အဖေကိုလည်းငါအလိုရှိတဲ့အခါပြူစားလို့ရတယ်
အဲ့လိုပြူစားလို့ရအောင်အပင်မျိုးမျိုးသွင်းထားတယ်ငါအကြောင်းနေတိုင်လို့နင့်အဖေကငါ့ကိုမျိုးစားဆိုတဲ့ခုံနဲ့အမှုရှာရင်တခါတည်းဥတွေအသေးတွေမီးတောက်အောင်ငါလှုပ်လိုက်နိုင်တယ်နင့်အဖေဒုက္ခဖြစ်စေခြင်းရင်တော့တိုင်ပြီးတော့အဲ့ဒီလိုကျင်းဝါပြီးသူ့ပါဇက်ကြီးကိုဝါကနေဟပြလိုက်ရင်ပဲပါဇက်ထဲကနေဝင်းဝင်းလက်လက်တွေတွေ့မြင်ရလို့ဧကန်ကတော့အောက်လန်းဆရာကြီးပဲဆိုတာစိတ်ချယုံကြည်မိပြီကျမလည်းအကြောင်းကြီးကြောက်သွားမိတယ်ဒါပေမဲ့ကျမရဲ့အရေးထက်ဖခင်ကြီးဘေးဖြစ်မှာကိုမြင်တာတကြောင်ကျမမှာအမိမဲ့တမီမို့ဒီဖခင်ကြီးကိုပဲစိုးတိုင်ပင်ကောင်းတိုင်ပင်လုပ်နေရတယ်အဖေနဲ့တမီမှာအဆက်တဲ့စကားမျိုးပြောလိုက်လို့ရှိရင်ရှက်ရှက်နဲ့ဒေါသတိတ်ထွက်မှလည်းအယံကြောက်တယ်အဲ့ဒါဒီကြောင်ကျမလည်းဖခင်ကြီးအချိန်မှာဟန်မပြတ်နေခဲ့ရတယ်ဘာမှမသိတဲ့အဖေကြီးကတော့ဒီအယုတ်ကောင်ကြီးနဲ့စားလဲအတူတွားလဲအတူပေါ့ကျမကိုလည်းဟဲ့သမီးဆရာကြီးဝေယဝိစာလုတ်ကင်ပေးပါဟဲ့တက်ကြီးဝါကြီးသူတော်ကောင်းကြီးဆိုတာပြုစုရခဲ့တယ်ဘာမဆိုအဖေကိုပြုစုတယ်လို့စေတနာနဲ့ရိုးရိုးတည်ပြုစုပါကွယ်အဖေကအဲ့လိုမကြမကြပြောရှာသေးတယ်ကျမကလည်းအဖေစိတ်ချမ်းသာပါစေလို့အဖေရှိကြရင်အဖေအကြိုက်လုပ်တယ်နောက်ွယ်ကြရင်တော့ကွာတိုက်တာကြီးပဲသူကလည်းကြိတ်ပြီးခံတယ်နင်ငါ့ကိုကြိုက်ရင်ကြိုက်မကြိုက်ရင်တနည်းသိစေရမယ်လို့လူလစ်တိုင်းကြိမ်းဝါတယ်ကျမလည်းမုန်းလိုက်တာသူမျက်နှာမြင်ရတိုင်းမိတော့မိလျံနေကြည့်ရတယ်လို့ပူနေတာပဲဦးကြီးရဲ့ဒီလိုနဲ့နေခဲ့လို့တနေ့မှတော့အဖေအိပ်ပျော်နေတော့ကျမအခန်းထဲဝင်လာပြီးအတင်းအဓမ္မချိတ်ရမယ်ကြိုက်ရမယ်ဆိုပြီးလက်ကိုအတင်းဆွဲရောကျမလည်းဒေါသဖြစ်ဖြစ်နဲ့အသက်ကြီးတာတော့တတိမရတော့ပဲလူယုံမာကြီးရဲ့ပါကိုတအားကုန်ဘဲပဲညာပြန်ရိုက်ပစ်လိုက်မိတယ်ဒီတော့တိတ်ဆိတ်ဆိုးပြီးကြားကြီးမှန်ဖြစ်တယ်လို့ကျမကိုစိုက်ကြည့်လိုက်တာတော်တော်ကိုကြောက်ဖို့ကောင်းနေရှင်အဲ့ဒါနဲ့နောက်ဆုံးတော့ကျမစိတ်တွေကအားငယ်ပြီးတဲ့အားငယ်ပြီးတော့အမှတ်တညာများမရှိတော့အောင်တုံးသွားတယ်။တတိယလာတော့ကျမဟာအခလဲရွယ်ကလေးလေးရဲ့စိတ်မျိုးဖြစ်သွားတော့တာပဲ။တခါတည်းငိုချင်းရဲချင်းကုတ်ချင်ဖဲ့ချင်ဖြစ်ပြီးတော့အယူကြီးယူတော့တာပါပဲ။အဖေဒီပါဒီလဲဘာမှမမှတ်မိတော့ဘူးလေ။ကြမ်းကျင်တိုင်းကြမ်း၊ရမ်းကျင်တိုင်းရမ်းရင်းနဲ့တနေ့24နာရီရှိတဲ့အတွင်းမှာ10မိနစ်လောက်တော့ဘယုံကနေအသိစိတ်ကပြန်ဝင်တယ်။အဲ့ဒီအချိန်မှာကျမအဖြစ်ပြက်တွေအကုန်ပေါ်လာပြီးတော့စဉ်းစားလိုက်တယ်ဆိုရင်ပဲခဏကြာတာနဲ့တခါတည်းသတိလစ်ပြီးပြန်မိသွားရောအဲ့လိုနဲ့တနေ့တော့အိမ်ရန်ထွက်ပြေးလာပြီးဘယ်ခကြီးဘယ်ရောက်တယ်ဆိုတာကိုလည်းမမှတ်မိတော့ဘူးရောက်ရပေါက်ရအောင်ထွက်လာလိုက်တာတခါတခါလဲရွာတွေတွေ့တယ်လို့လူတော်တွေတွေ့တယ်လို့လူနဲ့စိတ်ထဲမှာမှုန်စီမှုန်မွားတာတည်တယ်ဒီလူကြီးကလည်းကျမရဲ့နောက်နာကနေအမြဲပါလာတယ်လို့ထင်ရတာပဲအဲ့ဒီအတွင်းကျမသတိရတဲ့နေ့တနေ့ကအင်မတန်နှက်ခေါင်နဲ့တောကြီးတောင်ကြီးထဲမှာရောက်နေမှမသိရောက်နေတာအဲ့ဒီအချိန်မှာအဲ့ဒီဆရာကြီးကကျမအနာဘွားကနေပေါ်လာတယ်။ကျမကိုချစ်ရမယ်၊ကြိုက်ရမယ်ပြောပြန်လို့ကျမလည်းမချစ်နိုင်ကြောင်ပြောရုံမကဆေးလိုက်ပြန်တယ်။ဒါနဲ့တခါစိတ်ဆူးသွားပြန်ပြီးတော့နင့်ကိုအသေးမတတ်ဘူး။အရှင်လက်လက်နဲ့လူညွတ်တော့အောင်လှုပ်ထားအောင်မယ်။ဒီလောက်ကောင်းပါတဲ့ကောင်မအသေးကြရောပေါ့လို့သူကကြိမ်းဝါတယ်။ပြီးတော့အနာကတစ်ပင်ကြီးပေါ်မှာခလေးနိုးတိုက်နေတယ်မြောက်ဝမာကြီးတကောင်ကို။ဖနောက်ကိုမြေနဲ့ပေါက်လိုက်ုံနဲ့အဲ့ဒီမြောက်ဝမာကြီးကမြေကြီးပေါ်ကျလာတယ်။လက်လက်ဆက်ဆက်တေးရတော့မယ်မြောက်ဝမာကြီးရဲ့အသက်ကိုသူ့လက်ကြီးနဲ့ကိုကြီးဆန်းကြီးတတ်ခေါ်ပြီးကျမကိုယ်လေးကိုတွင်းလိုက်တာနဲ့တစ်ချက်တည်းကျမလည်းသတိလစ်ပြီးတော့အရင်ကစိတ်နဲ့မတူပဲခုံချင်ပေါက်ချင်ကုတ်ချင်ဖဲ့ချင်စိတ်တွေဖြစ်တယ်။တခါတခါလဲငဲတန်းပအောင်မြောက်အော်တယ်လို့အော်တော့တာပေါ့။ဒီလိုနဲ့တောကြီးတဲ့လျှောက်ပြေးနေရင်ဂူကြီးတစ်ခုထဲမှာလှောင်သွင်းထားတာခံရတယ်။နေရှိသမျှဆင်းရဲခံနေရတော့ကျမဝိုးကြွရမယ်နေကြတော့ဂျေဇုရှင်ဆရာကြီးနဲ့ဟောရီယာဆရာလေးတို့ကိုလာတွေ့ရတာပဲ။ဒါကြောင့်လဲရခဲ့လာတဲ့လူဘဝကိုပြန်ရောက်ခဲ့ရပါတယ်။ကျမအသက်ဟာဒီရကျေးဇူးရှင်ဆရာကြီးများလက်ထက်မှာပဲရှိပါတော့တယ်။ကျမဖခင်ကြီးလည်းဘလို့ဖြစ်ပြီးကြံရစ်ခဲ့တယ်ဆိုတာမသိဘူး။ကျမအတွက်တော့တော်တော်ကိုစိတ်ပူနေမှာပဲ။ဦးစောနန်းလည်းခေါင်းတစ်နှိမ့်နှိမ့်နဲ့နားထောင်နေရကနေ။ကဲကဲဘာမှမပူပါနဲ့။ငါတို့မှဒုက္ခတွေနဲ့ဝေးပြီးတော့ပျော်ပျော်သပါးသာနေ။မင်းအဖေစီကိုအကျိုးအကြောင်းစာရေးလိုက်မယ်။ဒီလိုပြောတဲ့အတွက်မန်နန်းဆွေလည်းများစွာကျေးဇူးတင်ပါကြောင်းအကြိမ်ကြိမ်ပြောပါတယ်။မန်နန်းဆွေဟာအမိအတွက်ကင်းမဲ့ရှာတဲ့ဘဝကနေပြီးတော့ကျွန်တော်တို့ရဲ့ကယ်ဆယ်မှုကြောင့်ချမ်းသာရာရလာသူဖြစ်တဲ့အားလျော်စွာပဲကျွန်တော်ကလည်းများစွာအားကိုးခြင်းနဲ့မျက်လုံးလေးတွေနဲ့ရိုးသားသောရှမ်းမကလေးပြပြပလီပလာမတက်ရှာတဲ့အတိုင်းခက်ရင်ရိုင်းမဲကြည့်တတ်ပါတယ်ကျွန်တော်မှလည်းဂျေဇုရှင်ဆရာကြီးရဲ့ကျင့်ဝတ်ကြီးစွာသစ္စာရှိရမယ့်တပည့်ကြီးဖြစ်တဲ့အပြင်ကျွန်တော်ရဲ့ငကူစိတ်ရင်းကလည်းအသက်ပင်များစွာမကြီးပေးပေမဲ့လည်းထိုနေရာဒီမှာအထူးရှောင်ကျင်ပြီးအသက်တမျှချစ်လှစွာသောကျွန်တော်ရဲ့ဇနီးမက်ခင်ယုံမှတမဗဲမင်းကလေးတဦးတယောက်ကမှပေါက်ပြားလုံးမှမယူသားတဲ့စိတ်တွေမရှိပဲပြည်သည်မြင်နှမကိုကို့အမကို့နှမကလေးများပမာဂယုဏရှိပြီးလာခဲ့သူဖြစ်တာမို့ကျွန်တော်ဟာထိုတစ္ဆာတစ်ခုလုံးဂျုံခဲ့လို့လာတော့မသိဆရာကြီးရဲ့နောက်ပါမှာမြောင်များလာတဲ့ဘေးအန္တရာယ်အမျိုးမျိုးကိုကြော်နင်းလွန်မြောက်နိုင်ခဲ့ပါတယ်ဂျေဇုရှင်ဆရာကြီးရဲ့ဂုံဂျေဇုကိုကို့လုံရရွေတကြောင်ကျွန်တော်ရဲ့တစ္ဆာသမားကြီးကြောင်တကြောင်လို့ယုံကြည်မိသူဖြစ်တဲ့အတိုင်းကျွန်တော်ရဲ့တစ္ဆာတစ်တိုင်းကြီးကို
ဘလူနီးနဲ့မှမချိုးပေါက်စီလိုလာတာမို့မန်နန်းဆွေကိုလည်းမမငယ်အရင်ကဲသူမချာချစ်ခင်တနာခဲ့ပြီးကျွန်တော်ရဲ့အကြောင်းကိုမသိချတဲ့အတွက်သူမအားကိုးချင်နေတာကိုပုံမူတွေးဆပြီးတနာရပါတယ်။ဒါကြောင့်မို့လဲမန်နန်းဆွေနဲ့စကားဆက်မိဆက်ရာပြောတိုင်းကျွန်တော်မှသားမရရှိကြောင်းသိစီလိုတဲ့အတွက်ယခုမန်နန်းဆွေကိုမတရားနှင်းဆဲထားတဲ့အောင်လန်းဆရာကြီးရဲ့ညီဟာကျွန်တော်ရဲ့ဇနီးဖြစ်တဲ့မက်ခင်ယုံကိုတော့နှိပ်စက်ပြူစားမှုကြောင်းကျွန်တော်တို့မိမြဒုက္ခရောက်ခဲ့ရကြောင်းကိုပြောပြပါတယ်။ဒီနေ့မှာကျေးဇူးရှင်ဆရာကြီးနဲ့တွေ့တွေ့လို့သာကျွန်တော်ရဲ့ဇနီးမက်ခင်ယုံဟာအသက်ချမ်းသာရကြောင်း၎င်းအောက်လန်းဆရာကြီးဟာကျေးဇူးရှင်ဆရာကြီးရဲ့အစွမ်းကိုမခံနိုင်တာမို့အလျှော့ပေးပြီးတော့ထွက်ပြေးတဲ့အခါမှာနောက်တစ်ခါအနှောက်အယှက်မပြုမှဟူတစ္ဆာကြီးတောက်သွားရကြောင်းများကိုကျွန်တော်ကပြောပြတဲ့အခါတော့မန်နန်းဆွေရဲ့မျက်နှာဟာညှိုးငယ်သွားရှာတာကိုတွေ့ရပါတယ်။ဒါကြောင့်ကျွန်တော်ဟာလည်းယဉ်ထုမနာတနာကယုဏများစွာဖြစ်မိရပါတယ်။ဒီလိုနဲ့ပဲနှစ်ရက်သုံးရက်များရှိလာခဲ့ပြီးတော့ဦးစောနန်းလည်းမန်နန်းဆွေရဲ့ဖခင်မျိုးစားကြီးထံကိုစိတ်နောက်ထွက်လာတဲ့မန်နန်းဆွေကလေးအားအထက်လန်းဆရာကြီးတပါးကတနာသဖြင့်ကုသလို့ပျောက်ကင်းချမ်းသာနေပြီဖြစ်ကြောင်းနဲ့မန်နန်းဆွေကိုမိမိတို့ကိုယ်တိုင်လိုက်ပို့ခြင်းတော့လဲအလုပ်တစ်ဖက်နဲ့မအားရမှုမလာရကြောင်းများစာရေးသားပြီးစာတိုက်မှပို့လိုက်ပါတယ်။ဒီနောက်မှာမျိုးစားကြီးကလိုက်လာပြီးခေါ်မှာကိုစောင့်မျှော်ဆိုင်းငံ့နေကြပါတယ်။ထို့အတွင်းမှာမန်နန်းဆွေဟာတခါတရံမျက်နှာကလေးညှိုးငယ်နေသည်မှတပါးအခြားသောအခါတွေမှာတော့စိတ်အေးချမ်းသာပျော်ရွှင်ပုံရပါတယ်။ဂျေဇူးရှင်ဆရာကြီးကတော့ကျွန်တော်တို့ရောက်ပြီး၃ရက်မြောက်တဲ့နေ့မှာပဲရွာဦးတောင်ပေါ်မှာရှိတဲ့စူတောင်းပြဖရာဘော်ကိုတက်ပြီးတော့၃ရက်၃လအဋိဌံသီလစောက်တည်ရမည်ဖြစ်လို့ဘယ်သူမှမလာစေရန်မှာကြားပြီးမနှက်ထမင်းအတွက်ကိုဦးစောနှန်းလို့ချက်ပြုတ်ပြီးစီးရင်ကျွန်တော်တယောက်တည်းတောင်ပေါ်ကိုတက်၍ပို့ရမယ်လို့အမိန့်ရှိပါတယ်။သူ့အတော်တွင်မှာအရေးတစုံတရာအဆအဆအယယာဖြစ်လာပါကကျွန်တော်သာလင်ဆောင်ရွက်ရမယ်လို့တာဝန်လွှဲအပ်ထားပြီးတော့တောင်ထိပ်စုတောင်းပြဖရာဘော်ကိုသွားရောက်နေထိုင်နေတာမို့ကျွန်တော်လည်းတပည့်ကလေးနှစ်ယောက်ကိုအုပ်ချုပ်ပြီးကျေးဇူးရှင်ဆရာကြီးရဲ့ဝကြီးဝငယ်ကိုပြုစုရင်းနဲ့ပဲဆောင်ဆိုင်နေထိုင်ခဲ့ရှိနေရပါတယ်။တနည်းသောအခါမှာတော့ကျွန်တော်ဟာဦးစောနန်းနဲ့အတူအိမ်စက်မြိတ်အနီးဝါကွက်ပြေကလေးမှာထိုင်ပြီးတော့လက်ဖက်ရည်အကြမ်းခရရနဲ့စကားကောင်းနေစဉ်မှာမန်နန်းဆွေနဲ့မဆောများတို့လည်းခြံကြီးအတွင်းမလှမ်းမကမ်းတနေရာမှာအလူရဲ့တနိုက်ဖက်ရွက်တွေကိုခူးချွေပြီးတော့တကျူတစွင်းစီနဲ့အလုတ်ရှုပ်နေတာကိုတွေ့မြင်ရပါတယ်။ဦးစောနန်းလည်းသမီးကလေးကိုတစ်ချက်ကြည့်ပြီးတော့ဦးကြီးတို့ရဲ့ဟောဒီသမီးမဆောမြလည်းငငယ်ရပညာသေးတယောက်နဲ့တွေ့လို့အတော်ဒုက္ခဖြစ်လိုက်သည်တဲ့မောင်ရဲ့။ကံကြည့်ပေလို့ပဲ။တို့တို့ပြောနေစဉ်မှာမန်နန်းဆွေကစူးစူးဝါးဝါအော်လိုက်တဲ့အတန်တစ်ချက်ကြားရပြီးမဆောမြရဲ့အတန်ဖြစ်လဲအမလေးလာကြပါဦးအဖေဓာယူခဲ့ပါ။မန်နန်းဆွေကိုငွေကြီးပတ်နေတဲ့အဖေရဲ့လို့အရေးကြီးအော်လိုက်တဲ့အတွက်ဦးစောနန်းနဲ့ကျွန်တော်တို့လည်းနီးရကဒုတ်သားလက်နက်များကိုဆွဲကင်ပြီးမနန်းဆွေရှိရာကိုပြေးခဲ့ကြတဲ့အခါမဆောမြကခြံစည်းရိုးနားကိုလက်ညှိုးထိုးပြပါတယ်။ဟိုမှာဟိုမှာငွေကြီးမအီယာမငွေကြီးပဲအဖေရဲ့ကျွန်တော်တို့လှမ်းကြည့်လိုက်တဲ့အခါတော့လူရဲ့ပေါင်လုံးတစ်မျှကြီးမားလာတဲ့ငန်းငွေကြီးတစ်ကောင်ဟာမနန်းဆွေတကူလုံးကိုခြေဆုံးကောင်းဆုံးရစ်ပတ်ထားတာတွေ့ရပါတယ်။ဦးစောနန်းလည်းလက်ထဲမှာပါတဲ့မိန်းကြွန်ကြီးနဲ့ငွေကြီးရဲ့လက်မျိုးကိုအဆက်မပြတ်ချိန်၍ထိုးတဲ့အခါငွေကြီးရဲ့လက်ပင်ကနေသွေးချင်းချင်းညီအောင်ပန်းထွက်လျက်ရှိပြီးမဲ့စွဲမှန်ကိုမလျှော့ပဲအယူများကွဲလူမတက်ရစ်ပတ်လျက်ရှိနေတော့ကျွန်တော်လဲမွေကြီးရဲ့ပါးစပ်အတွင်းမှာမန်နန်းဆွေကိုအတင်းဆွဲထုတ်မယ်လို့ကြိုးစားပါတယ်။အပြင်ထွက်နေတဲ့ခြေများနှစ်ဖက်ကိုဆွဲယူလိုက်ရင်မလှုပ်နိုင်အောင်ချုပ်ထားသလိုတင်းတင်းကြပ်ကြပ်ရစ်ပတ်ထားတယ်။မွေကြီးရဲ့ကိုရင်းကငွေငင်းတပင်စားမှမလွှေရှားနိုင်တာမို့အချားနီးနဲ့ရအောင်ကြိုးစားရပြန်ပါတယ်။ကျွန်တော်မှဆရာကြီးရဲ့ဆေးအစ်ထဲကနေပြီးတော့အစွမ်းထက်တဲ့ဆေးတလက်ကိုသွားပြီးတော့ရုတ်တရက်သတိရမိပါတယ်။ထိုဆေးဟာမွေတွေကိုအစိုးရသည်ရွှေနပင်နဲ့အမြဲဆောင်ကြရတဲ့ဈေးဖြစ်ပြီးတော့ပခုတ်ကူနယ်မှာမြွေများနဲ့တိုက်ခိုက်စဉ်ကကျေးဇူးရှင်ဆရာကြီးရဲ့လက်ဝါးမှာသူ့ဈေးကိုပင့်ကူရုပ်ရေး၍မြွေများပြည့်အောင်လုပ်ရဘူးကြောင့်တွားပြီးတွေးမိပါတယ်။ဒါကြောင့်အိမ်ထဲကိုကြပြကြရပြေးပြီးတော့သူ့ဈေးကိုကျွန်တော်ရဲ့ညာလက်ဝါးမှာပင့်ကူငယ်အသွင်ရေးပြီးအထက်နဲ့မင်းကြီးများကိုတိုင်ကြလို့ရွှေနပင်မြွေနဲ့ဘရင်မကိုအမိန့်ပြန်ပြီးတော့မန်းနန်းဆွေရှိရာကိုပြန်လာခဲ့တဲ့အခါမြွေကြီးဟာလည်းတွေးကြောင်စီလောက်အောင်ထွက်နေတဲ့အထဲကပင်အလျော့မပြေးပဲဇွဲကောင်းကောင်းနဲ့ပတ်ညစ်ထားမြဖြစ်တာကိုတွေ့ရပါတယ်။ကျွန်တော်လဲပင့်ကူရုပ်ပါတဲ့ညာလက်ဝါးနဲ့ငွေကြီးရဲ့ခေါင်းနှာကိုကတ်ပြီးထောင်ပြလိုက်တဲ့အခါတော့မန်သွင်းပြီးအပြင်းရစ်ပတ်ထားတဲ့ငွေကြီးဟာတခါတည်းခေါင်းရှုကြပြီးရစ်လိန်ထားတဲ့ကိုကြီးကိုတပြေးပြေးလျှော့ဖြေလို့စင်းစင်းကြီးဖြစ်သွားပါတယ်။မန်နန်းဆွေလဲပူပြင်းတင်းကျပ်လာတဲ့ငွေကြီးရဲ့တံကိုမခံနိုင်တာမို့မိမျောလျက်ရှိတဲ့အခါမဆောမြကကြက်မက်၍ဝိုင်းအောင်ပွေထူပြီးအင်းစီကိုယူသွားကြပါတယ်။အချို့လာရောက်ကြိရှိသူတို့တွေကလည်းငွေကြီးကိုဝိုင်းပြီးတော့ရိုက်ကြနှက်ကြခြင်းဖြစ်တဲ့ကြောင်းဦးစောနန်းကလဲမျိုးမှာအချိန်မောများစွာမှိန်နဲ့ထိုးထားတဲ့ဒဏ်ရာတို့ကြောင့်တကောင်းမထူနိုင်ပဲသွေပွဲကိုဝင်သွားရရှာပါတယ်။
ဦးစောနှံကအာရချိနဲ့ချင်းမရှိတဲ့မျက်နှာနဲ့ငွေကြီးကိုစိုက်ကြည့်ပြီးတော့ဦးကြီးတော့တိတ်အံ့ဩတာပဲဆရာလေးရဲ့ဦးကြီးဒီရက်မှနေလာတာအသက်40ကျော်50နီးပါးရှိလာပြီတော်ကြီးတောင်ကြီးတဲ့ကကိစ္စရှိတိုင်းသွာလာနေခဲ့တာတခါမှဒီလောက်ကြီးတဲ့မွေမတွေ့ဘူးဘူးဒီရွာထဲဝင်မှုမပြောနဲ့ရွာနီးနားချင်းမှာပဲမွေကြီးကြီးမမတွေ့ရတာအနေသားဤကဏအစိမ့်တက်လှုပ်လိုက်လို့သာဒီကိုဖြောင်ဖြောင်တန်တန်လာနိုင်တာပဲဆရာလေးရဲ့ဒီအခါမှာကျွန်တော်ကလည်းဦးကြီးထင်တဲ့အတိုင်းပါပဲမန်နန်းဆွေကိုအခဲမကြည့်တဲ့ဘူးတော်နဲ့လက်ချက်ပေါ့ဒီတော့ကျွန်တော်တို့ကလည်းမန်နန်းဆွေကလေးကိုသူ့ရန်လက်ဆာမအေးသမျှကြက်ကြက်မမှန်ကယူဆိုင်ထိမ့်သိမ်းထားမှဖြစ်မယ်အခုဘလို့နေလဲတော့မသိဘူးဒီလိုပြောပြီးတော့ကျွန်တော်တို့လည်းအိမ်ထဲကိုပြန်ဝင်ခဲ့ကြပါတယ်။မန်နန်းဆွေဟာမဆောမြပြုစုခြင်းဖြင့်ကောင်းစွာသတိရလာတော့လေ။ငွေကြီးရဲ့ပြင်းထန်စွာရစ်ပတ်ခြင်းခံရတဲ့တန်ကအယိုးကွဲမတက်ခံခဲ့ရတာမို့တကူလုံးရှိအသားရည်တွေဟာကျေမွနာကျင်လှသည်မို့အိယာတွေကမထားနိုင်သေးအောင်ဖြစ်နေပါတယ်။အိမ်နီးနာချင်းရှမ်းမကြီးများကမိတ်တလင်တန်ရင်ကြီးစားတဲ့ဆေးများလိမ့်ချံပေးခြင်းပြုမှတစစနဲ့ဘေးရောဂါအထက်ကျလာတာတွေ့ရပါတယ်။ဆရာလေးရဲ့ကျမကိုဘိုးတော်နဲ့လိုင်းနှောက်ရှက်နေတာတော့အမှန်ပဲ။ငွေကြီးပေါ်မှာတရေမဲမဲကြီးနှစ်ကောင်စီးပြီးပါလာတာကျမမျက်စိနဲ့တက်အံ့မြင်လိုက်ရတယ်။ကျေးဇူးရှင်ဆရာကြီးမရှိတော့ကျမကိုမရရအောင်ပြန်ခေါ်မလို့ထင်တယ်။တစိတ်တက်နိုင်သမျှစောင့်ရှောက်ပါအောင်ဆရာလေးရဲ့ဒီတစ်ခါမှသူ့လက်ပါရရင်ကျမကိုရှေ့ရထပ်ပူပြီးနှိပ်စက်ပါလိမ့်မယ်။သူကဲ့သို့ကြောက်ရွံ့အားငယ်စွာပြောတဲ့အတွက်ကျွန်တော်ကလည်းမနှမ်းဆွေကိုဘာမှအားမငယ်မကြောက်ရွံ့ရန်အားပေးစကားပြောပါတယ်။အထက်မြတ်ဆုံးသောအကာအကွယ်ဆေးများကိုထိုးပေးခြင်းအထက်ဆုံးသောစီးလက်ဖွဲ့များပိရိတ်ချီများဆွဲဆင်ရန်ပေးထားခြင်းဖြင့်မန်နန်းဆွေရဲ့ဘေးအန္တရာယ်ကိုလုံခြုံအောင်ကာကွယ်ပေးထားရပါတယ်။ဦးစောနှံကလည်းမဆောမြကိုမန်နန်းဆွေကိုအိမ်ပေါ်ကနေအိမ်အောက်သို့မဆင်းရန်ကြက်တဲစွာမှာချထားပါတယ်။ဘိုးတော်နှံဟာများစွာအညှို့ချနေကြအောင်ကျွန်တော်ကိုယ်တိုင်ကောင်းစွာသိရပါတယ်။မန်နန်းဆွေမှာကျွန်တော်ကာကွယ်ပေးထားတဲ့ဆေးဝါးအကာအကွယ်တို့ကြောင့်အနည်းငယ်မျှမကြံစီနိုင်အောင်ဘိုးတော်နှံကဖြစ်နေတာမို့တော်တော်ကိုအခံရခက်နေသည့်အလားပဲအိမ်ရဲ့အနီးမှာရုပ်မျိုးမျိုးပြောင်းပြီးတစီတစောင်ရစ်တီရစ်တီလုပ်နေတာကိုကျွန်တော်ကသတိပြုမိပါတယ်။ကျွန်တော်လည်းမန်နန်းဆွေကိုအိမ်ကစားမိတ်အပြင်ကိုပင်မထွက်စီရန်မှာကြားထားတာနဲ့ရန်သူဘိုးတော်နှံဟာမန်နန်းဆွေကိုရန်ရှာနိုင်ဖို့မဆူထားနဲ့မန်နန်းဆွေရဲ့အရေးအယံကိုတော့မမြင်ရပဲရှိခဲ့ပြီးရုပ်မှာရိုင်းပြသောစိတ်ထားနဲ့အိမ်အတွင်းသို့ဝင်ရောက်နှောက်ယှက်တည်တိုင်အောင်လဲစောစောစီးစီးကပင်ကျွန်တော်ကိုယ်တိုင်ပရိတ်သေးများဖြင့်ခြံစည်းရိုးပက်လေနဲ့အိမ်တကားဒီမှာစီးတားထားတာမို့ဘိုးတော်နှံဟာဘလောက်စွမ်းတဲ့အောက်လန်းဝိဇ္ဇာပင်ဖြစ်နေကမူထိုပရိတ်သေးများကိုကြော်မဝင်နိုင်မဲရှားမိခဲ့ကိုစီးနင်းဝန်ပြီးတကယ်သူကြောက်ရွံ့ထိတ်လန့်ရရှိပါတယ်မိမိကိုယ်ကိုဆရာတစုပါတကူလို့အထင်ကြီးပြီးစိတ်ကြီးဝင်နေတဲ့ဘိုးတော်နှံဟာထင်တိုင်းမပေါက်တာမို့ဒေါသစိတ်လျောက်တောက်တခေါက်ခေါက်လှုပ်ပြီးတော့ညအချိန်မဲ၌၎င်းရဲ့ပြင်းထန်သောတောက်ခေါက်တံကြီးများဟာတအိမ်လုံးတင့်ခါသွားတဲ့ကဲသို့ထင်ရပါတယ်ကျွန်တော်ကလည်းများစွာမျက်မုံးကျိုးနေပြီးတော့သူ့ရဲ့စိတ်ထဲမှာတွေ့ရတင်ကြိုင်သဘောထားအနေနဲ့မနက်တိုင်းတောင်ပေါ်တက်၍ထမင်းပို့ရတာကိုတောင်ကျွန်တော်လည်းသတိထားရတော့မှာဖြစ်ပါတယ်အွန်လိုင်းပညာနည်းနဲ့တော့ကျွန်တော်ကဘာမှလုပ်နိုင်မှာမဟုတ်တာမို့ရုတ်တရက်ဒုတ်သားဆတဲ့လက်နက်များဖြင့်အပတ်ကူချောင်းရီရန်ရှာမာကိုစိုးရိမ်မိပါတယ်။ဒါကြောင့်မို့ကျွန်တော်ဟာကျေးဇူးရှင်ဆရာကြီးထံကိုသွားတိုင်းတပည့်ငယ်နှစ်ယောက်ကိုလက်နက်များဖြင့်အဆောင်ရှောက်လိုက်ပါရစေပါတော့တယ်။ဦးစောနှံနဲ့တကွရွာသူရွာသားတို့ကတော့ဘိုးတော်နှံသွားလာနေထိုင်ခဲ့အချက်ရှာနေတာကိုတွေ့မြင်ကြရပေမဲ့မိသူကမှမန်နန်းဆွေကိုရန်ရှာနေသူအောက်လန်းဆရာကြီးမှန်းမသိပဲရှိနေကြပါတယ်။ကျွန်တော်ကလည်းဆရာသမားတို့ထားအပ်သောသစ္စာတရားကိုစောင့်ထိန်ပြီးတော့မိသူမိဘဟာဘိုးတော်နှံလို့ဘယ်သူကမှပြောမပြခဲ့ပေ။အစစအရာရာတကူတည်းသာချိတ်ွေထားပြီးရှောင်းတဲ့ရင်ရှောင်းရှားတဲ့ရင်ရှားတားတဲ့ဒီလိုကိုတားမြင်ရင်နဲ့သုံးလေးရက်ရှိလာခဲ့တဲ့နောက်တနေ့မှာအိမ်ရှိကိုမြင်းကိုစီနဲ့ရောက်လာတဲ့ရှမ်းတိုင်းရင်သား၄-၅ယောက်တို့ကိုတွေ့မြင်ရပါတယ်။ဦးစောနှံတို့လည်းဝင်လာတော့သူများကိုတခါမှမမြင်ဘူးတာမို့ငေးကြည့်ကြစင်မှာဦးစောနှံဆိုတဲ့သူရဲ့အိမ်ကဒီအိမ်ပဲလားဗျ။နောက်ပါတယောက်ကမေးလို့ဦးစောနှံကလည်းမိမိပင်ဖြစ်ကြောင်းပြောပါတယ်။လွယ်ခန့်မျိုးစားကြီးလိုက်လာပါတယ်ဗျ။ဒီလိုပြောမှဦးစောနှံလည်းပြာကြီးပြာရနဲ့ခရီးဥကြုပြုတ်ပါတယ်။မျိုးသားကြီးဟာအသက်50ခန်းများရှိပြီးတော့၎င်းနဲ့ရှင်လျက်ထိုင်သူဟာအသက်30လောက်သာရှိတယ်။သာနာတော်ရှမ်းလူပြိုတယောက်ဖြစ်ပါတယ်။အခြားသူတို့ကတော့နောက်ပါအရာရှိနဲ့တပည့်ငယ်သားများဖြစ်ကြောင်းသိရှိရပါတယ်။မျိုးသားကြီးလည်းတမိအတွက်များစွာတောကရောက်နေဟန်လက္ခဏာနဲ့ဦးစောနှံစီကဆာရောက်လာတာနဲ့တပြိုင်နက်ထွက်ခဲ့တာပဲ။ဒီရွာကိုကားနဲ့တိုက်ရိုက်မလာနိုင်ဘူးဆိုလို့ကြောင်မဲကနေတဆင်မြင်းနဲ့အမြန်ဆိုင်းလာခဲ့ကြရတာ။ဒါကြောင့်ရက်အနေငယ်နောက်ကျအောင်မှရောက်ရတယ်။ဦးစောနှံကြီးကျုပ်သမီးကိုကောင်းကောင်းမွန်မွန်ဆောက်ရှောက်ထားတဲ့အတွက်များစွာကျေးဇူးတင်တယ်။ဒါထက်ခရီးရောက်မဆိုင်ကျုပ်သမီးကလေးတွေ့ပြရစီလား။မှန်လို့အရေးကြီးနေရတဲ့သမီးကလေးမှုသူစိတ်နောက်ပြီးထွက်သွားကြတဲ့ရာနှစ်နှစ်ကျော်ကြာတဲ့အတွင်မှာခြေရာချင်းထပ်အောင်အရှာဖွေလှုပ်ခဲ့တာ။တည်တာလည်းမတည်ရ၊ရှင်တာလည်းမတည်ရနဲ့စိတ်ဒုက္ခဖြစ်ရလို့ကိုမျိုးကိုတော့ကိုပြန်မကြည့်နိုင်တဲ့အခြေအနေရောက်နေရတယ်လေ။အ
အဲ့ဒါကြောင့်ဟောရီကကျုပ်တူတော်စောရွှေဦးကိုမျိုးစားအရာလွှဲအပ်ပြီးထားရတာတစ်နှစ်ကျော်ကြာပြီ။သူခင်ဗျားလည်းရှာနိုင်တဲ့လောက်ထောက်ခံပြီးရှာဖွေတာပဲ။ဘယ်ကားမှတဲလွန်စားမရခဲ့လို့လက်လျှော့ရတော့မယ်လို့တော့ဦးစောနန်းစီကစာရောက်လာတော့ကျုပ်သမီးတေယာကရှင်လာတဲ့လောက်ကိုဝမ်းမြောက်ဝမ်းသာနဲ့အပြေးလာခဲ့ရတာပဲ။ဘယ်မှလဲဦးစောနန်းရဲ့ကျုပ်သမီးဘယ်မှလဲ။ဒီလိုအထက်ထက်မိတော့ဦးစောနန်းလည်းအခန်းထဲမှာအိပ်ပျော်နေတဲ့မန်နန်းဆွေကလေးကိုနှိုးယူပြီးခေါ်လာတဲ့အခါမှာမန်နန်းဆွေဟာဖခင်ကိုမြင်လာနေပဲတပြိုင်နက်ဝမ်းသာဝမ်းနဲ့ဖြစ်ပြီးမျက်ရည်တွေတွေ့တွေ့တွေ့ကျလာပါတယ်။အဖေကြီးကိုပြေးလို့ဖက်ပြီးဘဘအမလေးမသေးလို့တွေ့ရတယ်ဘဘရဲ့တို့တို့ပြောပြီးငိုရှာတဲ့အခါမျိုးသားကြီးလည်းသမီးရဲ့ခေါင်းလေးကိုတတ်ပြီးတော့ငါသမီးဘဘဖြင့်ရှာလိုက်ရတာသမီးရဲ့သမီးကိုတွေ့ရမယ်လို့တော့မထင်ခဲ့ဘူးဒီလိုပြောပြီးတော့တားဖအားရအောင်နှုတ်ဆက်ယူရမှာမျိုးစားကြီးကအကျိုးကြောင့်မေးရန်တတိယပြီးဒါနဲ့ငါသမီးဘလို့ဖြစ်လို့ယောဂါဒီပါဒီဘလို့ပျောက်သွားတာလဲငါသမီးတဲကုသူကန်ကြီးပါလားမတီကောင်းမပျောက်ကောင်းဩဒါနဲ့ပြောရအောင်မေဘဘနဲ့အတူနေတဲ့ဆေးဆရာကြီးကလည်းငါသမီးထွက်ပြေးလို့ဘဘစိတ်ထဲမကောင်းမဲတမန်မန်တူတူဖြစ်နေတာကိုမကြည့်ရနိုင်ဘူးလေသူလည်းမရရအောင်လိုက်ရှာမယ်ငါသမီးကိုမတွေ့ရမချင်းပြန်မလာဘူးဆိုပြီးထွက်သွားလိုက်တာယနေ့တက်ဒီပေါ်ရှာမလာတော့ဘူးသမီးရဲ့သမီးအခုလိုကောင်းကောင်းမွန်မွန်ပြန်တွေ့ရတယ်ဆိုတာများသူသိရင်ဘလောက်များဝမ်းသာမလဲနော်မျိုးစားကြီးကတလူပြောတော့ကျွန်တော်လဲအကြောင်းမသိရှာပြီးပြောနေတာကိုထိုင်ရာကနားထောင်ရင်စိတ်အတွင်းကပြုံးမိပါတယ်မန်နန်းဆွေလည်းအဖေကြီးမသိလို့သူရုပ်မာကိုသူတော်ကောင်းထင်နေတယ်လို့အရင်ကပြန်ပြီးဇက်လှန်ပြောပြတဲ့အခါမျိုးစားကြီးဟာအသားတွေတဆက်ဆက်တုန်လာအောင်မင်းရှက်စိတ်ဝမ်းနဲ့ဒေါသမီအပြင်းတောက်ပြီးတွေ့ရတတ်မယ်လို့ကြိမ်းဝါနေပါတော့လေဒီနောက်တော့မန်နန်းဆွေလည်းမိမိဟာလူစင်စစ်ကနေမြောက်ဝင်ရန်ကြီးဖြစ်နေရပုံများဒုက္ခဝေဒနာခံစားနေရသည်များကိုပြောပြပြီးတော့နောက်ဆုံးမှာကျေးဇူးရှင်ဆရာကြီးနဲ့တကွာကျွန်တော်တို့ကိုတွေ့ရလို့ရာခဲလှတဲ့လူဘဝကိုမိမွေးတိုင်းဖာမွေးတိုင်းနဲ့ပြန်ရောက်ရကြောင်းယခုအခါ၌အိမ်တွင်ဦးစောနန်းတို့ကကောင်းဆောင်ဆောက်ရှောက်ထားစင်ပါပဲဘိုးတော်နိုင်ရဲ့ဘေးရန်ပြူခြင်းနှောက်ရက်ခြင်းကိုခံရပြန်၍ကျေးဇူးရှင်ဆရာကြီးအဋ္ဌံဝင်နေတဲ့အတော်တွင်မှာဆရာလေးခေါ်ကျွန်တော်ကမိသူမိပုံဆောင်ရှောက်ကာကွယ်ထားရသည်များကိုတရားရည်လို့တွတ်တွတ်ပြောနေပါတယ်။မျိုးစားကြီးနဲ့မျိုးစားလေးတို့ဟာရောက်ခါစားကတာမညလူတူလို့အမှတ်မတင်ဂရုမထားမိတဲ့ကျွန်တော်ကိုယခုမှတော့များစွာအရေးတည်ယူနှုတ်ခွန်းဆက်တာပြီးကျေးဇူးကြီးစွာတင်ပါကြောင်းထပ်လောင်းပြောကြပါတယ်။ကျေးဇူးရှင်ဆရာကြီးကိုလည်းကတော့ကျင်ကြောင်းပြောတဲ့အတွက်ကျွန်တော်လည်းအလိုက်အထိုက်ပြန်ပြောရတာဆရာကြီးဟာအဋ္ဌံဝင်နေစေဖြစ်ပြီးယခုကလူတွေ့မခံတော့လဲနောက်နှစ်ရက်သုံးရက်ရှိရင်အဋ္ဌံရက်စီလိုအင်ကိုပြန်ကြွလာမည်ဖြစ်ကြောင်းပြောပြရပါတယ်။မျိုးစားကြီးလည်းဦးစောနန်းနဲ့သမီးကလေးမဆောမြအားမိမိသမီးကိုစောင့်ရှောက်တဲ့အတွက်ဆင်းရဲပင်ပန်းရှာတော့တားဖလည်းဖြစ်တာမို့ချက်ချင်းပဲငွေ3,000ထုတ်ပြီးမဆားတဲ့အခါဦးစောနန်းတို့တားဖဟာဂျေဇူးရှင်ဆရာကြီးဂုံဂျေဇူးကြောင့်ဤငွေများကိုရပြီတယ်လို့ဂျေဇူးတင်မဆုံးနိုင်အောင်ရှိကြပါတယ်။ဒီလိုနဲ့အချင်းချင်းဆက်ရည်လဲစွာအမျိုးမျိုးအဖုံဖုံပြောနေတဲ့အခိုင်မှာကျွန်တော်ရဲ့စိတ်ထင်မှာတော့မျိုးစားကြီးအတွက်အနည်းငယ်စိတ်မအေးနိုင်အောင်ရှိပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဆွမ်းဆောင်နိုင်သလောက်တက်သည့်နားလည်ထားသောပညာအခန်းနှင့်ပင်မျိုးစားကြီးရဲ့ဝမ်းထဲမှာဘိုးတော်နှံသွင်းထားတဲ့အပင်လုံးကြီးများကိုမြင်ရတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်လည်းကြားရှိမဆိုင်နိုင်တော့ပဲမျိုးစားကြီးရဲ့ဝမ်းထဲမှာဘိုးတော်နှံသွင်းထားတဲ့အပင်လုံးတွေရှိတယ်။တကယ်လို့ယခုဘိုးတော်နှံတစ်စုံတစ်ခုဖြစ်လို့သိဆုံးသွားခဲ့ရင်ပဲဖြစ်ဖြစ်မျိုးစားကြီးရဲ့ဝမ်းထဲမှာရှိတဲ့အပင်လုံးတွေကမီးဟုံဟုံတောက်လောင်လို့ပူပြင်းပြီးတော့ဝမ်းပိုက်ကိုဖောက်ထွက်ပြီးအသက်ကိုသေစေနိုင်လိမ့်မယ်။ဒါကြောင့်အဲ့ဒီအပင်းတွေကြစီဖို့ကျွန်တော်ပြည့်တဲ့ဆေးတစ်ခွက်ကိုအမြန်တောက်စီလိုပါတယ်။ဒီလိုပြောတဲ့အခါမှာမျိုးစားကြီးကပြေးပါစရာလေးရဲ့ကြာကြာမဆိုင်ပါနဲ့အခုချက်ချင်းတောက်ပေးရစီ။ဒီလိုဆိုတဲ့အတွက်ကျွန်တော်လည်းမက်ခင်ယုံကိုတိုက်ဖူးတဲ့အထက်မြက်အပင်းထန်ဆုံးသောအပင်းချဆေးတစ်ခွက်ကိုမျိုးစားကြီးအားတိုက်လိုက်ပြီးပိတ်ဖြူတစ်ခုကိုမျိုးစားကြီးရဲ့ကိုအောက်ကနေဖြန့်ခင်းထားလိုက်တဲ့ခဏမှာမျိုးစားကြီးလည်းဝော့ကနေဝော့ကနေအံ့ဖြိတ်ချပါတယ်။မျိုးစားကလေးဒီ၎င်းတို့ရဲ့အဖော်ရီဟာ၎င်းဦးစောနန်းနဲ့မန်စောမြမန်နန်းဆွေအစရှိသူတို့ဟာပိတ်ဖြူဝမှာကြာလာတဲ့အံရပါပစ္စည်းတွေကိုကြည့်ပြီးခေါင်းနှပန်းကြည့်လို့ကြက်သေးများထကုန်ပါတယ်။မျိုးစားကြီးရဲ့ဝမ်းထဲကနေထွက်လာတဲ့ပစ္စည်းအစုစုတို့ကတော့သွေးဆက်ဆက်နဲ့နွားတရည်လေးကြီးတခုလူဤဦးဆုံးအသေးဆုံးတစ်တွင်လူသေးကောင်းကွန်ရုပ်တခုလူသေးရဲ့ရှာပြက်ကြီး၅ခုတန်အပ်အစင်းပေါင်း300ကျော်ကျော်နဲ့တန်ဖြူကောင်းအတူအဆများဖြစ်ပါတယ်။မျိုးစားကြီးလည်းမိမိဝမ်းထဲကထွက်လာတဲ့ရုံစရာအပင်းတွေကိုကြည့်ပြီးတော့ကျွန်တော်ရဲ့ဂုံကျေးဇူးကိုတအံ့တော်ပြောဆိုနေတဲ့အခါကျွန်တော်လည်းကျေးဇူးရှင်ဆရာကြီးကျင်ပြထားတဲ့ဤနာနိတိယကိုအနည်းငယ်ရရှိထားသူဖြစ်ကြောင်းကျွန်တော်ရဲ့ဆရာကြီးကတော့ဒီထက်မကဆေးပြန်ကြီးကျယ်တဲ့ကိစ္စတွေကိုတော့လက်ဖြောက်တစ်ချက်တီးယုံနဲ့ခရီးရောက်အောင်ဆွမ်းဆောင်နိုင်ကြောင်းများပြောပြပါတယ်။ဒီနောက်မှာအပင်လုံးကြီးများကိုရွာပြင်ထုတ်ပြီးမြုံနံပြည့်ရန်အတွက်တပည့်ငယ်2ယောက်တို့အားရွာခံလူများနဲ့အတူဆေးလွှတ်လိုက်ပါတယ်။ဒီလိုနဲ့ကျွန်တော်တို့လည်းမျိုးစားကြီးဦးနှံမော
မျိုးစားကလေးဆောရွှေဦးရုနဲ့အတူထူးဆန်းလာတဲ့အဖြစ်အပျက်တွေကိုပြောဆိုနေကြစင်မှာအောင်လန်းဆရာကြီးဘိုးတော်နန်းကလည်းခါတိုင်းကဲ့သို့ပဲအလစ်တွင်ရန်ရှာရန်ဆိုပြီးလမ်းပေါ်ကနေအိမ်အနီးကိုရှောက်လာနေရကမျိုးစားကြီးဦးနှမ်းမုံကလှမ်းကြည့်တာနဲ့မျက်လုံးချင်းစုံသွားကြတဲ့အတွက်ဟောခုမှငါ့ကိုသူတော်ကောင်းအောင်ဆောင်ပြီးလိန်သွားတဲ့သူမျိုးစားကြီးကဒီလိုပြောပြောဆိုဆိုဒေါသတကြီးနဲ့ခါတဲ့ကလက်နက်ကိုနှိုက်ရင်ဆင်းပြေးပါတယ်ဘိုးတော်နန်းလည်းမျိုးစားကြီးနဲ့မျက်နှာချင်းမဆိုင်ဝင့်ပြီးအလားပဲရှေ့ကကြိုတင်ပြီးပြေးသွားတဲ့အတွက်မျိုးစားကြီးလည်းအညိုကြီးစွာအပြေးလိုက်သွားတာကိုတွေ့ရပြီးရွာပြင်ဘက်စီကနေဒိန်းငနဲ့အတန်နှစ်ချက်ဆင်းရပြစ်လိုက်တဲ့ခြောက်လုံးပြုတနက်တံကိုကြားရပါတယ်မိသူဖြစ်ဖြစ်ကြတာကိုမသိရတဲ့ကျွန်တော်တို့လူလူစုဟာလည်းနောက်ကနေထက်ချက်မကွာပြေးလိုက်သွားပါတယ်ရွာပြင်တောဆက်ကိုရောက်တဲ့အခါတော့ခြောက်လုံးမျိုးကြီးကင်ပြီးတော့ဒေါသစိတ်မပြေသေးတဲ့မျိုးစားကြီးကိုတွေ့ရပါတယ်ဒီကောင်းကြီးနှစ်ချက်ထိသွားတယ်ပြေးပြီပြေးပြီဟောဒီမှာသွေးဆက်တွေဒင်းရဲ့သွေးဆက်တွေကိုခြေရာခံပြီးလိုက်တတ်အောင်မယ်တယ်ဝိဝိတော့ပြေးနိုင်မှာမဟုတ်ပါဘူးဒီလိုပြောပြီးမျိုးစားကြီးကိုယ်တိုင်ထိတ်ဆုံးကနေတွေးဆက်ကြရာခြေရာခံလိုက်တာမျိုးကျွန်တော်တို့တစုလည်း၎င်းနဲ့အတူလိုက်ကြရပါတယ်တွေးဆက်တို့ဟာကျွန်တော်တို့ကိုတောနဲ့ရာကိုတည်ရည်သွားတဲ့ကဲ့သို့ရှိနေပါတယ်တခါတည်းရန်ကမ်းပါရန်စုံကလေးကိုတီကာလျှောက်ရပြီးတော့တခါတည်းရန်လည်းနက်ဆောက်ကျင်းမြောင်းတဲ့ကြောင်ကမ်းပါရဲကိုဝင်သွားရလျက်တစ်ချက်တစ်ချက်တောင်ထိပ်စီကိုတက်ရပြန်ပါတယ်ဒီလိုနဲ့နောက်ဆုံးမှာတော့အလွန်တရာနက်ဆောက်လာတဲ့တောကြီးအတွင်းကြောင်ကမ်းပါကြီးတစ်ခုရဲ့ထိတ်မြေကြီးကုန်းပြန့်ကလေးတစ်ခုမှာဖြူဝင်းနဲ့ဝင်းထရန်လေးကလို့တက်ရက်စွာဆောက်ထားတဲ့တစ်သားတဲငယ်တစ်ခုကိုသွေးဆက်တီကဝင်သွားတာတွေ့ရပါတယ်ကျွန်တော်လဲတဲငယ်ရဲ့အခြေအနေကိုလိုက်လံကြည့်ရှုမှကြက်တီမွေးညင်ထရပါတော့တယ်အဆိုပါတဲငယ်မှာမိုးထားသမျှတစ်သားစားတွေဟာလူသေးထဲ့မြုပ်တဲ့ပြင်ကောင်းတွေကိုဖျက်ပြီးတော့အမိုးကာအတွက်အသုံးပြုထားတာကိုတွေ့ရပါတယ်ဖြူဖွေးတဲ့ဝင်းထရန်ကလေးဟာလဲတစ်သားကိုထုံးဖြင့်တုတ်ထားတာမဟုတ်ပဲလူသေးတို့ရဲ့ဒူးစေရိုးပေါင်ရိုးတွေကိုမြောင်များစွာစိုက်ထောင်ထားခြင်းဖြစ်ပါတယ်ခြံအတွင်းမှာရှိတဲ့လူသွားလမ်းငယ်ကလေးရဲ့တစ်ဖက်တစ်ချက်မှာအစီအရီချထားတဲ့လူဦးခေါင်းကိုအယိုးကလေးတွေဟာလဲသွားဖြီးကလေးတွေနဲ့ကြိလောင်နေကြတကယ်လို့တွေ့မြင်ရပါတယ်နှီးကျုံနဲ့တီးပြီးလှမ်းထားတဲ့များစွာသောလူတို့ရဲ့မျက်လုံးချောက်များကိုလည်းတွေ့မြင်ရမှာအမင်္ဂလာအယုတ်တမကောင်ကြီးရဲ့ဆံမြန်းရာမတဆန်အိမ်တော်ကြီးမှန်သိရပါတော့တယ်ဒီလိုနဲ့ပဲတနမီဆိုးတဲ့အတွက်မိသူမှအိမ်ထဲကိုမဝင်ပဲအပြင်ကနေပြီးတကားများကိုတွန်းထိုးကန်ကြောက်ကြည့်တဲ့အခါလဲမျိုးတဲ့မှာတနက်မှန်ထားလို့သွေးပွက်ပွက်အိုင်ထွက်ပြီးတော့မတက်မသာမျက်နှာကြီးနဲ့တေဆုံးနေပြီဖြစ်တဲ့ဘိုးတော်နန်းကိုတွေ့မြင်ကြရပါတယ်ဘိုးတော်နန်းတယောက်တော့ဘဝပြောင်းသွားရရှာပြီဒီနောက်မှာဘိုးတော်နန်းနဲ့၎င်းနေထိုင်ရာဌာနကြီးကိုလောကကြီးမှာအထင်ရှားမထားလို့ကြတာမို့တေကိုင်းကြောင့်များကိုရှာဖွေစုအောင်ပြီးအလောင်းကောင်ကြီးနဲ့တဲအိမ်ကိုပါတခါတည်းမိလောင်တိုင်းတွင်းလိုက်ပါတယ်အပီးစီပြကြမှာပဲကျွန်တော်တို့လည်းရွာကိုပြန်လာခဲ့ကြပါတယ်အိမ်ကိုရောက်ရင်ပဲမျိုးစားကြီးကမိမိရန်သူကိုကလေးစားခြေလက်ရတာမို့များစွာခြေနဲ့လျှက်ရှိနေပါတယ်ဆရာလေးရေဆရာလေးကျေးဇူးအင်မတန်ကြီးပါတယ်ဆရာကြီးဆိုရင်တော့ပြောစရာကိုမရှိတော့ပါဘူးကျေးဇူးတင်လို့ကျေးဇူးဆက်ချင်ပေမဲ့လည်းလက်မခံတော့တော်တော်ခက်တာပဲဒီတော့ကျုပ်တို့အရက်ကိုလာရင်ဆရာကြီးကိုအားရပါရပြုစုမှာပဲဆရာလေးရေအခုတခါတည်းများလိုက်နိုင်ရင်တော့တော်တော်ကောင်းပါတယ်သူစကားများကိုအခါများစွာပြောရည်နေပါတယ်နောက်တနေ့မှာကျေးဇူးရှင်ဆရာကြီးပြန်လာပြီဖြစ်တာမို့မျိုးစားကြီးနဲ့တွေ့ဆုံပြီးတော့အကြောင်းစုံပြောပြပြီးတဲ့အခါကျေးဇူးကြီးလာကြောင်းနဲ့လွယ်ခန်းကိုတစ်ခါတစ်ခေါက်ကြွလာမိအကြောင်းတောင်းပန်တဲ့အခါမှာတော့ကျေးဇူးရှင်ဆရာကြီးကလည်းခရီးကြုံရင်ရောက်အောင်ဝင်ခဲ့မယ်လို့အမိန့်ရှိတာမို့မျိုးစားကြီးတို့လည်းနောက်တနေ့ပြန်ညရန်ပြင်ဆင်ကြပါတယ်မျိုးစားကြီးလည်းထိုနေ့ညအိမ်ရှိသူများနဲ့စကားပြောလျက်ရှိရာဦးစောနန်းနဲ့ကျွန်တော်တို့အားမိမိတူဆောရွှေဦးအကြောင်းစကားဆက်မိသွားရကနေမိမိမှာအသက်ကြီးလို့မျိုးကိုပြန်ရရောက်ခြင်းပဲတူတော်ဆောရွှေဦးကိုလုံးဝရာထူးထွက်အပ်ပြီးတမီးစောနန်းဆွေနဲ့လက်ထပ်ပြီးတော့မှဖြစ်ကြောင်းထုတ်ဖော်ပြောပါတယ်ကျွန်တော်မှလည်းများစွာအံ့အားသင့်ပါကြောင်းနဲ့ဝမ်းမြောက်ကြောင်းပြောဆိုရပေမဲ့မန်းနန်းဆွေကတော့မျက်နှာကလေးညှိုးသွားတယ်လို့ထင်လိုက်ရပါတယ်ဒီနောက်တော့စောရွှေဦးလည်းကျွန်တော်အနီးကိုလာထိုင်ပြီးလူငယ်သမားဝဖြစ်တဲ့အတိုင်းအယောတဝင်စကားများပြောခြင်းမန်းနန်းဆွေကိုစောင့်ရှောက်တဲ့အတွက်ကျေးဇူးအထူးတင်ပါကြောင်းနဲ့မိမိတို့ကလည်းတစ်လှည့်ကျေးဇူးသိလိုတာမို့တစ်ခါတစ်ခါရောက်လာမယ့်အကြောင်းများကိုပြောဆိုလျက်ရှိပါတယ်မန်းနန်းဆွေကတော့အိမ်ငန်းထဲမှာအပြူပေါ်မဆော့မြနဲ့မိသည့်စကားကိုပြောနေသည်မတိရပဲတီတူတီတူနဲ့များစွာစကားလက်ဆောင်ကြနေတာကိုတွေ့မြင်ရပါတယ်ဒီလိုနဲ့နောက်တနေ့မှာမျိုးစားကြီးတို့ခရီးထွက်ရန်ပြင်ဆင်ပြီးမျိုးစားကြီးမျိုးစားလေးတို့ဟာအိမ်ရှိလူများကိုနှုတ်ဆက်နေကြစဉ်မန်းနန်းဆွေလည်းအတီးတီးနှုတ်ဆက်လို့ကျေးဇူးရှင်ဆရာကြီးကိုကတော့ခဲ့ပြီးကျွန်တော်ကတော့နောက်ဆုံးထားပြီးကတော့ရှာပါတယ်သူအခိုက်မှာအတီးတီးမြင်းပေါ်ကိုတက်ပြီးတော့အိမ်သားများလည်းလိုက်ပို့ရင်လည်းအောက်တွင်စကားပြောမှထား၍အိမ်ပေါ်မှာကျွန်တော်နဲ့မန်းနှန်းဆွေမဆုံးမြတို့သာကြံရစ်ပါတယ်မန်းနှန်းဆွေဟာညှိုးငယ်တဲ့မျက်နှာလေးနဲ့ကြော့ရင်းပြင်းပြသောမျက်ရည်အဟုန်တို့ဟာနှစ်စုံသောမျက်လုံးအတွင်မှတလိမ့်လိမ့်ကျဆင်းလာပါတယ်
ကဲကဲမနှမ်းဆွေသွားပြီတော့နော်ဆရာလေးလည်းမနှမ်းဆွေကိုအစဉ်အမြဲစောင့်ချောက်ခြင်းနဲ့စိတ်ရှိပဲမယ်ဆရာလေးမှခရီးသွားနေရတဲ့လူဖြစ်တယ်လွတ်လွတ်လပ်လပ်ကုစုကုပိုင်ပြုတ်နိုင်တဲ့ဘဝမျိုးမဟုတ်ဘူးဒါကြောင့်မို့စိတ်ရှိလို့ကိုမပါနိုင်တာဝမ်းနေပါတယ်မနှမ်းဆွေအတွက်လည်းအနှောက်အယှက်ရန်သူကြီးမရှိတဲ့အပြင်မျိုးစားကလေးစောရွှေဦးကလည်းအထူးစောင့်ချောက်တော့မှာမို့စိတ်ကောင်းကောင်းထားပြီးလိုက်သွားပါတော့ကွယ်မနှမ်းဆွေရဲ့ဖခင်ကြီးကသမီးအတွက်အင်မတန်မှစိတ်ဒုက္ခဖြစ်ခဲ့ရတယ်ဒီတော့ရှေ့အဖို့ကိုမိဘစိတ်အေးရအောင်လိမ်မာတဲ့တားကောင်းသမီးကောင်းဝတ်တရားနဲ့ဖေဟာတစုကူတလုံးအမှန်နဲ့ကိုကိုွယ်ပြည့်စုံနေပြီတော့ဆရာလေးတို့လည်းလမ်းကြုံကြိုက်တဲ့အခါမနန်းဆွေတို့မျိုးကိုဝင်ခဲ့ကြမယ်။ကဲ။သွားပြီတော့မနန်းဆွေ။သူမကြည်နဲ့နှစ်သိမ့်အောင်ဖြောင်းဖြားချုံမလိုက်တာမူမနန်းဆွေဟာမျက်ရည်ကလေးများကိုတင်ဆဲပြီးမဆောမြကိုလည်းနှုတ်ဆက်လို့အိမ်မောကဆင်းကသူမအတွက်ပြင်ထားတဲ့မြင်းကိုတင်ပလွှဲစီးရင်လက်ကလေးတစ်ပြားပြားနှုတ်ဆက်ပြီးထွက်ခွာသွားရှာပါတော့တယ်။သူချမ်းရွာဆိုတဲ့ပရလောကဝတ္ထုဇလံကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနှဆိုင်ခဲ့ကြတဲ့မိတ်ဆွေပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ